바로 어미 멜로 유사 말해. 밥들어 들어. 어 자이나 강원 이리야래. 그로 우루 강원 이거 들어. 니다 시자 말해. 그 비니야로 리. 그와 니가 들어와서 시작 좀 미용 나베. နိုင်ငံတော်တမင်္ဂပုဂ္ဂိုလ်တော်ဆန်းစုကြည်ဦးဆောင်နေတဲ့ငញ្ញိုင်းနဲ့ဖက်ရယ်ပြည်တော်သူဖော်ဆောင်ရေးလုပ်ငန်းတွေကိုထောက်ခံတဲ့အနေနဲ့ပြည်သူတို့ချို့ဟာဧပြီလ20ရက်နေ့ကရန်ကုန်မြို့မှာဗန်ဒူရပညာရှိမှာထောက်ခံပွဲပြုလုပ်ခဲ့ပါတယ်။ဒီလိုရှားမှုမှာဦးဆောင်သူတယောက်ဖြစ်တဲ့ဒေါ်ကြည်ကြည်လွင်ကတော့တိုင်းသာလက်နက်ကန်အဖွဲ့တွေရောတမတော်ကူပါအခုလိုပြောဆိုခ
န်းစဉ်ဝန်ပြီးတော့ထောက်ခံတယ်အားပေးတယ်အန်တီတို့ကိုယ်တိုင်ကငင်းချမ်းကျင်ပါတယ်ဆိုတာကိုပြောချင်လို့ဟဲ့လို့လှူရှားမှုလို့လုပ်ပါတယ်အဲ့လက်နက်ကင်အဖွဲ့အစည်းနှစ်ဖက်စလုံးပြောချင်တာကလေလက်နက်ကင်နေတဲ့လူတွေကိုတိုင်းရင်သားလက်နက်ကင်တွေကလည်းကိုတိုင်းရင်သားတွေရဲ့မျက်နှာတွေကိုကြည့်ပါကိုတိုင်းရင်သားတွေရဲ့တင်းငိုင်းတွေကိုကြည့်ပါเนาะဟာဒီတတ်မတော်ဆိုတဲ့မင်းမေတ္တာနေပြောတာเนาะတတ်မတော်ဆိုတဲ့တတ်မတော်ကြီးကိုလည်းပြောချင်တယ်ကိုအောက်ကရဲဘော်တွေရဲ့မျက်နှာတွေကြည့်ပါကိုအောက်ကရဲဘော်တွေရဲ့တင်းကြီးတွေမျက်နှာကိုကြည့်ပါနှစ်ဖက်သောလက်နက်ကင်များသည်အတ္တတွေမာနတွေလောဘတွေကိုလျှော့ကြပါဒါမှတိုင်းပြည်ကငြင်းချမ်းပါပြနဲ့တရားအောက်ချက်စစ်သားတွေမေးလိုက်မုန်းလို့တိုက်နေရမဟုတ်ဘူးတိုက်ဖို့ရှိလို့တိုက်နေတာကြိုက်တဲ့နေရာမှာသွားမယ်ဟုတ်တယ်မလားဖောက်ကွန်မဲမှာပေါင်းရသူတွေဟာဖရယ်မှုရေးဆဲဖို့အချိန်တက်ပြီပြင်းစင်စစ်ချက်ချင်းရဲ့အန်စီအောင်မြင်ရေးတို့အရေးပင်လုံးကြီးလာကန်အောင်မြင်ရေးတို့ရေးစတဲ့စားစားတွေပါဝင်တဲ့ဗဏ္ဍာနဲ့ချိန်ဆွပြီးဖရယ်မှုနဲ့ပတ်သက်တဲ့လက်ကမ်းစာတွေကိုလည်းဝေမျှခဲ့ကြပါတယ်ဒီဘက်မှာလာရောက်ပူးပေါင်းသူတောက်ဖြစ်တဲ့ဦးဝင်းဦးကတော့ဒေါအောင်ဆန်းစုကြည်ဖော်ဆောင်နေတဲ့ငင်းချမ်းရေးလုပ်ငန်းတွေအောင်မြင်မယ်လို့ညွှန်ကြားကြောင်းပြောပါတယ်ဒီကတော့အောင်မြင်မယ်လို့ယူဆပါတယ်ဘာဖြစ်လို့ဆိုတော့ဟိုတိုင်းနာကောင်းဆောင်ကြီးတွေကလည်းကိုတို့ကိုယ်ကောင်းဆောင်ကြီးကိုသူတို့ဖြစ်တာရှိကြပါလေကိုအပြင်းရင်နေတာတော့လေသူကဈေးကတော့သူတို့ကတော့စစ်တပ်ကိုမယုံတာပဲစစ်တပ်ကိုမယုံစစ်တပ်ကိုမယုံတဲ့ကြောင့်သူတို့လည်းနည်းနည်းစဉ်းစားနေတာပါအမှန်ကတော့ဟိုငင်းရမ်းဖို့လားလာတော့ဥမြင်တာတော့ 80% ရှိတယ်